invite only နဲ့ကိုကျွန်တော်တို့ဒီ2025နှစ်ဝက်ပိုင်းလောက်ထိပဲဆက်သွားနေမလားဒါမှမဟုတ်2025ဒီနှစ်အကုန်ထိသွားနေမလားဆိုတာတော့မသိသေးဘူးပေါ့နော်အဲ့တော့ setup ပေါ်နေတဲ့ page တွေကိုအခုချိန်ဝယ်မဲ့လူတွေကိုယ့်ဘက်ကိုတည်တည်ချာချာလေးလာစုံစမ်းပြီးမှဝယ်သိချင်ပါတယ်Facebook ကဒီလကနေစပြီးတော့ကျွန်တော်တို့ bonus program ရဲ့ reprogram ကိုပိတ်လိုက်ပြီပဲဖြစ်ပါတယ် What the hell ပိတ်လိုက်ပြီဆိုတာအခုမှအသစ်စပြီး try မဲ့လူကိုမပေးတော့တာပါအရင် invite လုပ်ခံပြီးသား bonus re-invite လုပ်ခံပြီးသားလူတွေကတော့ဆက်ရနေမှာပဲဖြစ်ပါတယ်အခုမှစပြီးတော့ try မဲ့လူတွေအတွက်ကတော့မျက်ရည်20ကျသွားပြီပဲဖြစ်ပါတယ်ပထမဦးကျွန်တော်တို့ ISA ကိုစပိတ်တယ်ပိတ်ပြီးတဲ့အချိန်မှာတော့ဒါ bonus တို့ re တို့ကို invite ဆက်ပေးနေအောင်ပဲပေါ့နော်ဒါပေမဲ့အခုဒီလကနေစပြီးတော့ bonus ကို re တို့ကိုနောက်ထပ်အသစ် page တွေကို invite မပေးတော့ဘူးပဲဖြစ်ပါတယ် content monetization ဆိုတဲ့ CN လို့ခေါ်တဲ့တူးတစ်ခုတည်းကနေပဲအကုန်လုံးပေါင်းပေးပြီးတော့ဒီကနေပဲ invite ပေးလာမှာပဲဖြစ်ပါတယ်သူဒီလိုသွားတဲ့ policy ကကျွန်တော်တို့ဘယ်အချိန်မှပြောင်းမယ်ဆိုတာလည်းကျွန်တော်တို့မသိသေးပါဘူးပေါ့နော်အခုမှပေးအသစ်ဖွင့်ပြီးတော့ဒီ Facebook ကနေပြီးတော့ monetization တူတွေရအောင်ငွေစရှာခြင်းတဲ့လူတွေအတွက်ကတော့မျှော်လင့်ချက်တွေဘာရှိသေးလဲဆိုတော့ CM တခုတော့ရှိပါတယ်ဒါပေမဲ့ CM ပွင့်လာပြီဆိုလို့ရှိရင်တော့အကုန်လုံးကနေပြီးတော့ post ပဲတင်တင် video ပဲတင်တင် reel ပဲတင်တင်ဘယ်ကနေတင်တင်ပတ်စံရမှာပဲဖြစ်ပါတယ် CM ဆိုတဲ့ဒီ content monetization 2ကတော့ဆက်ပြီးတော့သူတို့ invite လုပ်ပေးနေအောင်ပါသူတို့ဘက်ကနေပြီးတော့ ISA ပုံစံမျိုးပေါ့နော် criteria တွေနဲ့ဒီ CM ကိုသတ်မှတ်ချက်တွေနဲ့ဒါဘယ်လိုထွက်လာအောင်မလဲဆိုတာလဲဒါသူတို့တရားဝင်ကြေညာထားတာတော့မရှိသေးဘူးဘယ်အချိန်မှဒါရိုဒီသတ်မှတ်ချက်တွေနဲ့ပြန်ပေးမဲဆိုတာမသိသေးဘူးသူတို့ဘက်ကနေတော့အခုက invite only ပဲလုပ်ပေးအောင်မယ်ပေါ့နော်အခြားဟာတော့ဒါမရှိသေးဘူးပေါ့နော်ဒါအခုမှစလုပ်မဲ့လူတွေအတွက်စိတ်သက်ကြစရာပြောတာတော့မဟုတ်ပါဘူးအကုန်လုံးပိတ်လိုက်တာမဟုတ်ပေမဲ့ CN တော့ရှိပါသေးတယ်CN invite လုပ်လာဖို့ဆိုတာတော့ဒါ bonus တို့ re တို့တက်စားလို့ရှိရင်တော့နည်းနည်းလေးဟိုခက်တဲ့ထဲမှာပါတယ်ပေါ့နော်အဲ့တော့မိတ်ဆွေတို့အနေနဲ့ကဘာကြီးထပ်လုပ်ရမလဲဆိုလို့ရှိရင်တော့ကိုယ်ပိုင် content တွေဖန်တီးပါကိုယ်ပိုင် content ဖန်တီးပါပြီးလို့ရှိရင် Facebook ရဲ့ policy တွေကိုနားလည်ပါအဓိကတော့ဒီမြန်မာနိုင်ငံကနေပြီးတော့ Facebook ကနေပြီးတော့ income ရှာခြင်းတဲ့လူတွေအတွက်အဓိကအရေးကြီးဆုံးဖြစ်တဲ့ဒီ country ကိုမညှိအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အချက်တွေကိုဒါအသေးစိတ်လေ့လာပေါ့နော်ဒီ country ကဒီထဲမှာရှိနေရမယ်ပြီးလို့ရှိရင်ကျွန်တော်တို့သူ့ရဲ့ policy တွေကိုသိနေရမယ်ဒါမှသာနေကျွန်တော်တို့ဘက်ကိုဒါသူတို့ invite ပေးလာဖို့ရှိတယ်ပေါ့နော်အဲ့တော့ country နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီ Facebook policy နဲ့ပတ်သက်တဲ့အကြောင်းအရာတွေတော့ကျွန်တော်တို့ရှေ့မှာဗီဒီယိုတွေတင်ပေးပြီးသွားပြီဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးရှာပြီးတော့လည်းလေ့လာလို့ရပါတယ်ပြန်ကြည့်လို့လည်းရပါတယ်ပေါ့နော်ဒါအခုမှစလုပ်မဲ့လူတွေအတွက်တော့ဒါစိတ်သက်ကြစရာတော့မဟုတ်ပါဘူးကျွန်တော်တို့စူးစမ်းပိုင်ခွင့်တော့ရှိသေးတယ်နောက်ပြီးတော့တစ်ခုရှိတာကတော့ကျွန်တော်တို့ပြောသလိုပေါ့နော်သူကတတ်မှတ်ချက်တော့ဘာမှမပေးတော့ပါဘူးသူက invite only နဲ့ပဲသွားမှာပါ invite only နဲ့ကိုကျွန်တော်တို့ဒီ2025နှစ်ဝက်ပိုင်းလောက်ထိပဲဆက်သွားနေမလားဒါမှမဟုတ်2025ဒီနှစ်အကုန်ထိသွားနေမလားဆိုတာတော့မသိသေးဘူးပေါ့နော်တစ်ချိန်ချိန်ကြားလို့ရှိရင်တော့ဒီ ISA ပုံစံမျိုးကျွန်တော်တို့ criteria တွေနဲ့ဒီတတ်မှတ်ချက်တွေနဲ့ပြန်ပြီးတော့ပဲပေါ်လာမလားပေါ့နော်အဲ့လိုတတ်မှတ်ချက်တွေပြန်ပေါ်လာလို့ရှိရင်တော့ကျွန်တော်တို့စူးစမ်းရတာပို့အရာထင်တာပေါ့နော်ဘာလို့စူးစမ်းရတာအရာထင်လဲဆိုတော့ဥပမာသူက follower ဘယ်လောက်ပြည့်မှ mini view ဘယ်လောက်ရှိမှဒါကျွန်တော်တို့ရဲ့ဟာတွေကိုပေးမယ်ဆိုလို့ရှိရင်အရင်တော့ ISA ပုံစံမျိုးဆိုရင်သူ့ရဲ့ criteria 5ခုပြထားတယ်အဲ့တော့အဲ့5ချက်စလုံးပြည့်ပြီဆိုရင်ကျွန်တော် monetization ရှောက်လို့ရတယ်ပေါ့နော်အခုကတော့အဲ့လိုတတ်မှတ်ချက်တော့မရှိဘူးကိုယ့်ဘက်ကိုပဲစူးစမ်းရတော့မှာပေါ့နော်သူ့ဘက်က invite only ပဲသွားတော့မှာပါတတ်မှတ်ချက်တွေနဲ့ကျွန်တော်တို့ဒီလောက်ပြည့်မှမင်းကို monetization ပေးမယ်ဆိုတော့တတ်မှတ်ချက်ကတော့ဒါထပ်ထွက်လာဖို့လဲတရားဝင်တော့မကြေညာသေးဘူးပေါ့နော်ရှိရင်လည်းရှိလာနိုင်တယ်တကယ်လို့ထပ်ထွက်လာလို့ရှိရင်တော့အတိုင်းမသိပါပဲပေါ့နော်တတ်မှတ်ချက်လေးနဲ့သွားမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ content creator တွေအတွက်ကတော့ဒါအရန်ကိုကောင်းတဲ့တစ်ခုပေါ့နော်တကယ်လို့တတ်မှတ်ချက်တွေနဲ့မလာဘူးဒီတိုင်းပဲအသက်လုံး invite only နဲ့သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လမ်းကြီးကရှောက်နေရတယ်ဘယ်တော့ဆုံးမှမသိတဲ့လမ်းပုံစံမျိုးကြီးတော့ Facebook ကဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တစ်ချက်ကလေးတည်းရှိပါတယ်ခင်ဗျဒီ setup ပေါ်နေတဲ့ page လေးရှိတယ်ပေါ့နော်ရှိပြီးတော့အခုချိန်ဒီ setup မနေရသေးဘူးပြန်ဝယ်ပြီးတော့ဒါကို try မယ်ဆိုတဲ့လူမျိုးတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ဒါအသေးချာလေးလေ့လာပြီးမှ try စေချင်ပါတယ်ပြီးတော့တချို့ page တွေဒီလားဒီအခုဒီ2လပိုင်းကစပြီးတော့တချို့ page တွေက bonus program ကိုဆက်မပြီးတော့တဲ့ page တွေလည်းရှိပါတယ်အရင်တော့ရပြီးသားဒါပေမဲ့ဒီလမှာလုံးဝ amp ဖြစ်သွားတဲ့ page တွေလည်းရှိပါတယ်တချို့ page တွေကတော့ဆက်ရနေတော့ page တွေလည်းရှိပါတယ်အဲ့တော့ setup ပေါ်နေတဲ့ page တွေကိုအခုချိန်ဝယ်မဲ့လူတွေကိုယ့်ဘက်ကိုတည်တည်ချာချာလေးလာစုံစမ်းပြီးမှဝယ်သိချင်ပါတယ်ဒါကျွန်တော်ကတော့ဒါတတိပေးတဲ့အနေနဲ့ဗီဒီယိုလေးလုပ်ပြီးတော့တင်ပေးလိုက်ခြင်းပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာနောက်ဗီဒီယိုတွေမှာဆက်တွေ့ကြပါမယ်